2014ခုနှစ်သကောင်စင်းရမြန်မာနိုင်ငံမှာအမျိုးသမီးလူဦးရေဟာအမျိုးသားလူဦးရေထက်ပိုများပါတယ်။ဒါပေမဲ့ကဏ္ဍအသီးသီးမှာအမျိုးသမီးကိုစားပြုပါဝင်မှုနှုန်းကအမျိုးသားတွေထက်နည်းနေသေးပါ။အစိုးရတရက်ကိုပြန်ရွေးခွင့်ရမယ့်2020ရွေးကောက်ပွဲကနေအမျိုးသမီးတွေပုံမှုပါဝင်ပြီးအမျိုးသမီးခွင့်ရေးတွေဆောင်ရွက်ပေးမယ့်အစိုးရတစ်ကိုအမျိုးသမီးတွေကလိုချင်ကြပါတယ်။အာမျိုးသမီးလူငယ်မဲဆန္ဒရှင်တို့အနေနဲ့အဓိကမျှော်လင့်တာကတော့ဒီလာမဲ့လွတ်တော်သက်တမ်းတက်မှာကျမတို့ဒီအမျိုးသမီးလွတ်တော်အမတ်တွေပို့ပြီးတော့မြင်လို့ပါတယ်နောက်တစ်ခုကကျတော့ဒီအစိုးရအသစ်တွေပြန်ဖွဲ့တဲ့အခါမှာလည်းတာဝန်ပေးတဲ့ယာဒူးကြီးပေါ့နော်ဒီဆိုဗီယက်ချက်ချမှတ်နိုင်တဲ့နေရာတွေမှာအမျိုးသမီးတွေပို့ပြီးတော့မြင်လို့လေဒီတစ်ချက်ကိုကျမအဓိကပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံရဲ့လူကြီးထောက်ဝက်ကျော်ဟာအမျိုးသမီးတွေဖြစ်ပါတယ်ဒါပြင်အမျိုးသမီးကနေရာဒေသအသီးသီးမှာနိုင်ငံရေးဖြစ်စေစီးပွားရေးဖြစ်စေပုံစံအစုံနဲ့ကျမတို့ကျန်လဲလှရှားတဲ့ခေါင်းဆောင်ဦးဆောင်နေကြတာအများကြီးရှိပါတယ်ဆိုတော့အစိုးရအဖွဲ့အစ်စ်မှာအမျိုးသမီးဥပဒေပုံများလာမယ်လို့ကျွန်တော်မျှော်လင့်တယ်။ပြီးခဲ့တဲ့နှစ်တည်းအတွင်းမှာမရိမှုတွေတက်ငယ်မရိမှုတွေကိုလူမှုကွန်ရက်မှာခက်ဆိတ်ဆိတ်တွေ့လာရပါတယ်။ဒါအပြင်လူမှုပတ်ဝန်းကျင်မှာလည်းလုံခြုံစိတ်ချတဲ့ပတ်ဝန်းကျင်မဖြစ်သေးဘူးလို့အမြင်ရှိကြပါတယ်။ဒိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေခံရရင်ထိထိရရအရေးယူလို့ရမယ့်ဥပဒေမျိုးတွေကိုအစိုးရအသစ်ကပြဋ္ဌာန်းပေးတာလိုချင်တယ်လို့တနုပြုံမျိုးနယ်ကမတ်မြင်ငိမ့်အေးကပြောပါတယ်။အမျိုးသမီးတယောက်အနေနဲ့ပေါ့နော်အဲ့မင်းကလေးတက်ငယ်နေတော့အဲ့လိုကတက်ငယ်မသိင်းပေါ့နော်အဲ့ဒါကိုအဓိကပို့ပြီးတော့အဲ့ဥပဒေကိုပို့ပြီးကွာဖြစ်စေနေတယ်ပြီးတော့အဓိကဟိုတက်ငယ်မသိင်းဆိုတော့ကဒီမင်းကလေးအများဆုံးဖြစ်နေအောင်ကွာမင်းကလေးဒီဘယ်လိုပို့ community လိုမျိုးနိုင်ချင်းခံရတာတွေအဲ့ဘယ်လိုပို့လို့ပို့နေပေါ့နော်လောက်ခံရတယ်ပြီးတော့ခုနကပြောဆိုငငယ်ကလေးအငယ်တွေကိုအဲ့လိုမျိုးမနိုင်မှုကျွလွန်နေတာတွေကိုတေချာစီဘယ်လိုခေါ်မလဲပေးချာရေးယူပေးနိုင်တယ်ပြီးတော့ဥပဒေကနေပြီးတော့ကာကွယ်နိုင်တဲ့ဟာပေါ့နော်အဲ့လိုဥပဒေမျိုးပြင်ဆင်စီခြင်းနဲ့အဲ့လိုကုစုမျိုးအမရှိတော့အသိလောက်ပေးစီခြင်းနဲ့ကွာတင်ငန်းချိုးမြို့နယ်မှာနေထိုင်တဲ့မတ်စိမ့်လက်မောင်ကတော့လာမယ့်အစိုးရအသစ်ကိုလက်ရှိဥပဒေကြမ်းအစဉ်ရောက်နေပြီဖြစ်တဲ့မျိုးသမီးများပေါ်အကြမ်းဖက်မှုမှတားဆီးကာကွယ်ရေးဥပဒေကိုဆက်လက်ဆောင်ရွက်စီလိုတယ်လို့ဆိုပါတယ်ကျမတို့ဒါဟိုအကုန်လုံးလဲသိတဲ့အတိုင်းမှာဒီဥပဒေတစ်ခုကိုပြုတ်မယ်ပေါ့နော်ဥပဒေတစ်ခုကိုပြုတ်ပြီးလို့ရှိရင်အာဒါဆက်လက်ပြီးတော့ဟိုအကောင့်ထဲပေါ်ရမယ့်အပိုင်းတွေအများကြီးရှိတယ်အောက်ခြေကြီးရအောင်ကျင်သုံးရမယ့်အပိုင်းတွေအများကြီးရှိတယ်ဆိုတော့အခုကျမတို့ဒီပေါ်ဘောလုံးကိုအစားပြုတ်နိုင်ခဲ့ပြီဆိုတော့ဒီဟိုဒီပေါ်ဘောလုံးကိုစပြီးတော့ဟိုလှုပ်ခဲတဲ့အစိုးရအနေနဲ့ပဲဒါကိုဆက်လက်ပြီးတော့ဥဆောင်သွားဖို့တင့်တော်တယ်လို့ကျမအမြင်နဲ့ဒါ policy တစ်ခုကိုရေးဆွဲတဲ့ရှုထောက်ကနေပေါ့နော်မြင်ကြည့်တာပေါ့ဆိုတော့အဲ့အစိုးရအနေနဲ့ဒါဥဆောင်သွားပြီးတော့ဆက်လက်ပြီးတော့ဒီ2020မှာလည်းဒီအစိုးရအနေနဲ့ဆက်လက်ဥဆောင်သွားမယ်ဆိုလို့ရှိရင်ပို့ပြီးတော့ဒါဟိုအကျိုးရှိတဲ့ policy တစ်ခုဖြစ်လာမယ်ပေါ့နော်တကယ်လည်းလက်တွေ့အသုံးချနိုင်မယ်လို့ကျမယုံကြည်ရဲ့ရှင့်မျိုးသမီးများပေါ်ကြမ်းဖက်မှုမှတားဆီးကာဝေးရေးဥပဒေကိုလက်ရှိမှာပြည်ထောင်စုလွှတ်တော်ကဥပဒေကြမ်းဖြစ်တင်သွင်းပြီးဖြစ်ပါတယ်ဒါပေမဲ့လက်ရှိအစိုးရတက်တန်းအတွင်းမှာတော့လွှတ်တော်မှာဆွေးနွေးအတည်ပြုနိုင်မှုမဖြစ်နိုင်တော့ဘူးလို့ပြည်ထောင်စုလွှတ်တော်ဥပဒေချမ်းပူးပေါင်းကော်မတီကထိုင်းနိုင်ငံမျိုးနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးနေမျိုးထွန်းကပြောပါတယ်ပြည်သူ့လွှတ်တော်မျိုးသမီးနဲ့ကလေးတငယ်ခွင့်ရေးဆိုင်ရာကော်မတီကိုတိုင်ကြားစာ32ဆောင်လောက်တိုင်ကြားခဲ့ရမှာဒီထဲက18ဆောင်ကမျိုးသမီးတွေအကြမ်းဖက်ခံရတာကိုတိုင်ကြားတာဖြစ်တယ်လို့ကော်မတီကသိရပါတယ်ခင်ဗျာ